ਜਨਰੋ ਦੀ ਸਜਾਉ ਲਾਰੀ ਦਰਵਾਰੀ ਫਾਨਦੀ ਫਿਆ ਸ਼ੇਨੀ ਦੋਦੂ ਗਾ ਦੀ 22 ਸਪਟੇਮਾ 2022 ਖੁਨੇ ਨਿਆ ਟਨਾਈ ਨੇ 9 ਮਿੰਟ ਮਾ ਜਨੋ ਐ ਫਿਆ ਗਾਂ ਕੋ ਜਵਾ ਲਾ ਬਾਰੇ ਜਨੋ ਆ ਅਸ਼ੇ ਮੈਟ ਦੋ ਲੋਗੇ ਦੇ 3 ਯੇ ਲੌਕ ਗਾ ਜਵਾ ਲਾ ਬੂ ਛੇਸੋ ਠਾਇਆ ਅਯੇ ਨਿਆ ਮਿਆ ਗਾ ਅਲੋਂ ਦਗੋ ਜੀ ਦੀ ਫਿਆ ਸ਼ੇਨੀ ਮਿਆ ਜਵਾ ਲਾ ਦੇ ਅਟਵੇ ਯਖੂ ਮਾ ਬੇ ਜਵਾ ਲਾ ਨਾਈ ਦੇ ਠੇ ਮਾਰੇ မိကြားဆရာရှင်ရဲ့မိကြားတော်မူပါဖရာအရှင်မြတ်တို့ကိုဝမ်းမြောက်ဝမ်းသာဥခိုက်ကြိုးစားကြတော့ပါတယ်ဖရာတို့မှာဖရာရှင်ကြီးများကတကားကြီးလွန်ခဲ့တဲ့6ရက်ခန့်ကတကားကြီးမိတ်ဆွေနဲ့ရွာအကြောင်းဆွေးနွေးရမှာလော့အော့ဖ်ဝမ်းနှစ်ပတ်သက်ပြီးရှင်ပြခြင်းလို့ကြွလာတာပါပထမဆုံးရွာအကြောင်းကိုအရင်ပြောမယ်ရွာကလွန်ခဲ့တဲ့နှစ်ပေါင်း2003ကအေဂျင့်နိုင်ငံမှာတိုးမွေးမြူတဲ့လူသားတယောက်ပါ အဲ့ဒီအချိန်ကသူတို့ကနေကိုကိုကိုကြတယ်သူတို့အကြောင်းနေစင်မှာတရက်ချောင်းတစ်ခုရဲ့ရေတော့ဖို့အသွာလမ်းမှာမွေကြီးတကောင်ကကန့်လန့်ဖျက်ရက်နေတာတွေ့ရတယ်သူဆက်မသွားရဲပဲရက်နေစင်မှာသူနားထဲမှာမွေကြီးကိုမေတ္တာပို့လိုက်လို့ကြားရတယ်အဲ့ဒါနဲ့သူမွေကြီးကိုဘေးရန်တဲ့ကင်းပါစေကောက်စွာအိတ်ဆက်နိုင်ပါစေဆိုပြီးမေတ္တာပို့လိုက်တယ်အဲ့ဒီခါမှာမွေကြီးကထွက်သွားတာတွေ့ရတယ် ဒီဖြစ်ဖြစ်ကိုရွာကတော်တော်အံ့ဩသွားတယ်ဒီအတွေ့အကြုံကိုယူပြီးရွာကလူတွေကိုလည်းမေတ္တာပို့တယ်သူ့ရဲ့သူတွေကိုလည်းမေတ္တာပို့တယ်အဲ့ဒီနောက်ပိုင်းကစပြီးတော့သူ့သူတွေကသူ့စကားကိုနားထောင်လာတယ်သူ့မေတ္တာပို့တဲ့လူတွေကလည်းသူ့ပေါ်ရခင်ကားတဲ့ပို့ပြီးတော့ခင်းမဲလာကြတယ်ဒါနဲ့သူ့တသက်တာလုံးလူတွေရောထိတ်ဆန်တွေရောမေတ္တာပို့တဲ့အလုပ်ကိုပဲလုပ်နေတော့တယ်မေတ္တာပို့တဲ့တက်တန်
ကောင်းလာတော့အချားမြင်ရလာတယ်သူဆွေမျိုးသားချင်းတွေအမေဆွေတွေရဲ့အနာဂတ်ဖြစ်ပေမဲ့ကိစ္စတွေပြောတာမှန်လာတယ်အဲ့ဒီခါရွာကိုနင်းနသားရဲ့တမန်တော်လို့လူတွေကထင်လာကြတယ်တပည့်ပြီးသူကိုလူတွေကကိုယ်ွယ်လာကြတယ်အသက် 90ဘဝမှာလဲမေတ္တာဘုရားလုပ်ငန်းကိုပဲဆက်ပြီးပြုလုပ်တယ်။နတ်ကြီးဘဝနှစ်ခုနှစ်ဆယ်ကြာတော့သူ့စီကိုသူ့တဲ့ဘုရားတကူကြီးတဲ့ရွှေအောင်ဖျားထွက်တဲ့နတ်ကြီးသုံးပါးရောက်လာတယ်။အဲ့ဒီနတ်ကြီးသုံးပါးကရွာကိုပင်လယ်ကမ်းသတ်တနေရာကိုခေါ်သွားတယ်။အဲ့ဒီမှာလိုင်ကိုကြီးတစ်ခုတည်းကိုခေါ်သွားတယ်။လိုင်ကိုထဲမှာဘုရားဘာသာဆရာရဟန္တာကြီးသုံးပါးသတင်းသုံးတဲ့နေရာကိုခ
ကတိနိုင်ငံကိုနှစ်ပေါင်း200ဆောင်လျှောက်တယ်။ကတိနိုင်ငံကိုနှစ်ပေါင်း200ဆောင်လျှောက်ပြီးတော့အချင်းနိုင်ငံကိုနှစ်ပေါင်း300ဆောင်လျှောက်တယ်။ကတိနိုင်ငံပြီးတော့ရောမနိုင်ငံကိုနှစ်ပေါင်း300ဆောင်လျှောက်တယ်။အဲ့ဒီနောက်တူရကီနိုင်ငံကိုနှစ်ပေါင်း300ဆောင်လျှောက်တယ်။အဲ့ဒီနောက်အာဂါဒါဒက်ကအခြားကမ္ဘာတစ်ခုကိုရောက်သွားတယ်။အဲ့ဒီမှာဗရမယောင်နာဂျီကိုဘာကရွာကိုရုံနာဖြစ်ပေါ်